အလုံးမင်းမင်္ဂလာပါရှင်ဒီနေ့ဖတ်ပြသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာမမဆန္ဒရေးသားတဲ့နှမ်းတစီကျဲတပွင့်နဲ့မြင့်တဆက်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်နားတော်တာဆင်ပေးကြပါအောင်ရှင်နှမ်းတစီကျဲတပွင့်နဲ့မြင့်တဆက်ဇေနီပါဒီပါစားခဲ့တယ်လေအမေသားငါစားရဲ့လားဘဲဥခွဲသည်စားပါသည်အင်းရွေသည်ဘဲဥဆိုင်ရှိရင်ရရင်မိမိတို့ငယ်စဉ်ကအော်ပီဖက်ခဲ့ရတော့မြမတင်မုံကြီးဖက်စာတင်မှာဖက်စာတပိုက်ကိုတရိယာသည်ထို့နောက်တူဦးရေပြုတ်မိသည်မိသူကအမေသားငါစားရလားဟူမိသည်ဖြေသူကဘဲဟုခဝဲသည်စားပါသည်တဲ့ဒီစာရေးသူဟာငါတို့လူလူတန်းစားရဲ့အကြောင်းကောင်းကောင်းသိတယ်ထင်ပါရဲ့အင်းရွယ်သည်အရွယ်သူအလုံးတူဘဲဟုများတယ်မှာအတန်ငယ်ကြီးသောဘဲဟုကိုဂယုတစားရွေးသည်လောက်ကုံရဲ့နီးပြီဆိုတော့သူတို့မိသားစုလေပဲဥစားရတော့ရက်ကားဆက်လာပြီးဖြစ်သည်ယောက်ျားရောမိန်းမရောအလုလုတော့လေကလေးကအပြင်တွင်နှစ်ယောက်ဘိုက်ထဲတွင်တစ်ပိုင်းဆိုတော့တိတ်ပြီးမချောင်လေလားနာဇန်းရဲ့ဆိုရင်တော့အင်းရွယ်တို့မိသားစုထမင်းဝိုင်းလေသည်အသားချိုချိုစီဆူဆူနဲ့မြန်မြန်ဆိုင်ဆိုင်ရှိတတ်သည်လောက်ကုံရဲ့နီလာလျင်တဖြည်းဖြည်းနဲ့အသားဟင်းပြောက်ကစီချောက်လာတဲ့ဒီကတလာလဲမဟုတ်လစဉ်လာတိုင်းဖြစ်သည်အင်းရည်ဒီဘဲဥချောင်းလုံးဝယ်ပြီးတန်ငါရန်ဘတ်တို့မသွားတော့ပဲဟင်းသီးဟင်းရတန်းနေတာရောင်ချာချာနဲ့ဝဲလှည့်နေသည်စုပုံရဲ့တွေ့တော့ဘဲဥနဲ့ကြော်ရဲဟင်းဆက်ကိုစဉ်းစားပြီးဝမ်းသာသွားသည်စုပုံရဲ့နှစီငရုတ်သီးစိတ်နဲ့ပဲဆောင်ငါသည်တစည်းဝယ်သည်တော်ပြီးအိမ်ပြန်တော်မီစစ်သွန်နီစေးတက်နေသည်မို့လင်တော်မောင်ကစစ်သွန်နီကိုအလုံးလိုက်ကြိုက်ပြီးတို့စရာလှူစားအောင်မယ်ကိုတွေ့မိတော့ရင်ထဲတွင်မတက်တာအရက်သေးစားအပျော်ပါလောင်းကစားလုံးဝမရှိရသမျှလာကပုံပြီးအတော်ယောက်ျားကိုစစ်သွန်နေဈေးကြီးရဲ့တူမစားပါနဲ့ဟုပြောဖို့ကလည်းမတင်တော့လားအမေလည်းဒီလိုပဲစစ်သွန်နေအလုံးလိုက်ကစားရတာအခွန်နွားပြီးလေးစိတ်စိတ်ပေးပါမယ်ဆိုတာတော့မရဘူးဒီတိုင်ကစားရတာပိုကောင်းတဲ့အဆူမရတော့စိတ်ကအမေစီချက်ချင်းရောက်သွားသည်အင်းရွယ်အပျော်ပွားတော့ကတော့အမေကိုဒီလောက်မတွေ့တာခဲ့ပြီမိမိကိုယ်တိုင်မိခင်ဘဝရောက်တော့အခါမှာအမေကိုပိုးပြီးချစ်ခင်တွေ့တာလာမိသည်သို့သောစိတ်သွားတိုင်းလဲကိုမပါတော့အိမ်တော်တဲ့ဘဝရောက်နေပြီမို့အမေစီတိတ်မရောက်ဖြစ်ဒီနေ့ရုံဆော့ဆော့ဆင်းပြီးအမေရင်ဝင်အောင်မှာပဲအမေစီမရောက်ဖြစ်တာကြာပြီနေမကောင်းရင်လာမသိဘူးအမေနဲ့အေးစီစီစကားမပြောဖြစ်တာကြာပြီလာချန်တော့မှအမေကြိုက်တဲ့ထမင်းလက်တုပ်လေးတုပ်ပြီးသွားပို့အောင်မယ်ဟွန်းနားလိုက်တာအင်းရည်ဒီအိမ်တို့ခတ်တုတ်တုတ်ပြန်ခဲ့သည်ဖြက်နေကြဖြက်လန်းဖြစ်တော့လမ်းကြားကလေးတဲ့သူဝင်းမိသည်နှင့်ဟိထနေသောအမိုက်ပုံကြီးကစီကြိုသည်ဒီလမ်းတောင်တွင်အမိုက်ပုံကြီးရှိနေသည်မှာနှစ်ပေါင်းအတော်ကြာလေပြီအမိုက်ကားကနှစ်ရက်တစ်ခါသုံးရက်တစ်ခါလာပြီးတင့်တက်တော့လေတရက်ကွက်လုံးတွင်ရှိရှိသမျှအမိုက်အားလုံးကိုဒီမှာပင်လာပြီးစွန့်ကြလေတော့ချက်ချင်းပင်ပြန်ပြီးမိုးမောက်သွားရသည်တော်တော်ဈေးကပြန်လာတာလားโอ้หมองอี้หลွင်ลั่นเถิงกุ่นซုံไซมาหมองอี้หลွင်กานึกเสร็จติตุ่ละแท้တွင်สักกุเนทุ่ทาดอตะยีกวินนี่ปัดทาดออထုတ်ထုတ်ကိုไก่ทาလေးติอထုတ်บอတွင်จွတ်จွတ်ไอ้လေးပါထက်สွတ်ทาดีติบาดุเลเฮ้บะซုံอခွန်တွင်ดอดอเยนันนี่มาซุโลออมมะลีเฮ้อไม้ปงกูมะเนมุโลนันมาซุเรดีนากะไอ้တွင်นันมาซุโลบาดอดอเยနောက်ပြီးဒီလိုထုတ်ထားတော့ရင်တို့ကြွက်တို့တိတ်မအောင်မအောင်ဘူးလေဟုတ်ဘူးလားအော်ဟုတ်တော့ဟုတ်တာအင်းရွယ်သည်အမိုင်များကိုလက်လွတ်စပယ်ပြစ်တတ်သောမိမိကိုမိမိမလုံမလဲရှိစေရင်ပွဲစားကြီးအိမ်မှာအိမ်ပေါ်မှလေးကအမိုင်ပုံဆွဲကရောက်လာသည်အမိုင်ပုံပြုတ်လုထားသော၄တောင်တန်ပုံကိုလက်နှစ်ဖက်နှင်းမြောက်ကမှောက်ချလိုက်သည်ငါးကြီးခွန်များပစွန်ခွန်များပလင်ခွဲအစများနှင့်စက်ခုစုံများအန်ထွက်လာလေသည်ညီတို့အမိုက်ပြင်ဒီလိုကြီးပဲအမိုက်ပြတာဘလို့ပြင်အမှာတော့အဲ့ဒီပဇွန်ခွန်တွေငါးတွေကိုစက်ခုနဲ့ထုတ်ပြီးမှပြပါလားဟအောင်မေအမိုက်ကိုများစက်ခုထုတ်ရမယ်တင်းစာစက်ခုများအလကားမှတ်လို့ရောင်းစားလို့ရတယ်ဟဲ့တင်းစာနဲ့မထုတ်ချင်လဲစီပင်ကရောင်းတဲ့ပလတ်စတစ်အိတ်ကြီးနဲ့ထည့်ပေါ့ထုတ်နိုင်မှာဘူးအာအာရရဘသူကအလုပ်ရှုပ်ခံလို့ထုတ်မှာလဲအလကားရလို့လားဒါကတော့ဝယ်ရမှာပေါ့ဗျာဝယ်နိုင်မောင်တော်တန်ရှင်းအောင်လို့ဟာကက်စီနိုနေလို့ဖြစ်မလားအမိုက်ပုံမှာဆိုမှနင်ကတန်ရှင်းနေခြင်းလို့လားတ
但新进来不好，小卡三百不阿的，老么你呢？难得是呢，心没撇步。因为个毛一轮个来基地，毛一轮阿罗其他尼多阿卖不几个毛几人讲讲你来的。拍呀拍呀，隔壁有马拉么的？隔壁等啊，阿叔拿油卡地基抄手的路，你拉罗因为拍呀大米的。哦，阿梅罗因为这马也属马嘿。พยาดามสงฆ์ฮินูกาจีกาสังเงินสังเงินโทยตวาดีกวนเตคยีเตเป็นဖြစ်တော်လေထိုင်ကြနေရကနေတိုင်းရတဲ့လေဒီမဟုတ်အပေါ်ကတန်တန်လှန့်ခုလိုက်နောက်မီကတန်တန်ဆွဲဖက်လိုက်နေရင်းရင်းရိုင်းရိုင်းလာရသည်ဒီနေ့တော့ကံကောင်းထောက်မှာပြီးကောက်ပေါ်ရောက်တော့ကောင်မလေးတယောက်ကရှစ်မှတ်တိုင်းစင်မဟူပြောပြီးလှန့်ခေါ်ကနေရာဖယ်ပြီးသည်အခုတော့ကားပြက်ပြီးကားပြောင်းစီနေရင်ရထားတော့နေရာကလေပြောက်သွားတော်မည်ကဲဆရာတို့ရေအညောင်းပြေအညာပြေနည်းနည်းခင်လေးချင်ခံလေးများယူကြရအောင်စပယ်ယာလေးအခုညီတောင်းတော်လူငယ်လူရွယ်အမျိုးသားများကားပေါ်ကဆင်းသွားကြသည်နေရာရထားသောအမျိုးသားခီးတယ်များကတုတ်တုတ်များမလုံးနေရာပြက်ွယ်မှာဆိုလို့ထင်သည်သို့သောနေရာများထားသောမတ်တဲ့အမျိုးသားအချို့ကပါပြပြင်းရက်နေကြသည်အောက်ကလူများကကားကိုအားဆိုင်ပြီးတွန်းကြသည်သို့သောကားလေးချင်းအပြင်ကားပေါ်မှာလူများအလေးချိန်ကပါတနင်တပိုးရှိနေလေတော့ကားကြီးကတိတ်မရွေ့ခြင်းပြီကုညီကြပါဗျာဒီလိုနဲ့ကောင်းသွားရင်ကားမပြောင်းရပဲလိုတဲ့နေရာမြန်မြန်ရောက်ကြရမှာပေါ့စပယ်ယာလေးပြောတော့နောက်ထပ်6ဦးလောက်ဆင်းသွားကြသည်အင်းတွင်သူ့ဘေးတွင်ရက်နေသူကမတိမတာမော်ကြီးသည်တက်ထရတိုက်ပုံနှင့်ရခိုင်လုံးကြီးကိုတက်တက်ရရဝတ်ထားသည်အသက်က30ဝန်းကျင်ခန့်ရှိုံမီအင်းရဲ့မော်ကြီးတော့အနိခန့်ဟန်နီသူ့နှကောင်းကိုသူ့လက်ညှိုးနှင်ပွတ်နေသည်ဟမ်အသက်50ရွေးတာအောက်ဆင်းပြီးတွန့်နေကြတာသူကငငယ်ရွယ်ရွယ်နဲ့မရှိတတ်ဘူးအင်းရဲ့တွေ့နေစဉ်ကားဆက်တန်းကတဖွဖွမီလာပြီးပြည့်ရက်သွားသည်အမေရေအမေသာပတ်စံလဲပေးရသည်ကားလဲတွန့်ရသည်ဗျာခဏနာလူငယ်တဦးကအော်သည်ကဲကြားပါသားနင်လားဟဲ့ဟီနိုငါပဲဟဲ့နှစ်သူအဲ့လေဇဘိုးအဲဟုတ်ပါကဲဘာကောင်ဖြစ်ဖြစ်တွန်းတွန်းတွန်းနေသူများကပောက်ကရအော်နေကြတော့လေအဆိုင်တွန်းကြသည်အင်းရဲသည်ထိုင်နေရသည်ကိုအာနာလာသည်ထိုင်နေရကောင်းတို့ဆင်းရကောင်းတို့တွင်ကားဆက်တန်းကမိလာပြီးပြန်ပြီးရက်သွားသည်ဟွန်းအမေအင်ကိုတော့ဝင်နိုင်တော့မှမဟုတ်ဘူးအင်းရဲသည်စိတ်ပြက်ပြီးတွေးမိစဉ်တွင်မင်းစပယ်ယာလေးကကဲကားပြောင်းစီးကြပြီတော့ဆရာတို့ရေဟူချောညာလေးသည်အင်းရွယ်ရဲ့ပြီးမှကိုရွှေတိုက်ပုံကတော့ဘတ်စကားစီးရတာများဘယ်တော့မှအဆင်မပြေဘူးကားတွေကလည်းအဆုတ်ပြက်ကြီးသူစကားကြတော့စပယ်ယာလေးကစက္ကနေလှန့်ကြည့်သည်ကားဆုတ်ပြီမဲရေတာခုန်နေတဲ့အမျိုးသားတွေပါစင်ပြီးတွန်းလိုက်ရင်နိုးသွားမှာပါဆရာသမားရဲ့ဟူမျက်နှာထားတိတိနဲ့ပြောသည်ထိုသူသည်အနှဲ့ငယ်ရှက်သွားပြီးကားပေါ်မှာခက်တွတ်ဆင်းသွားသည်တို့တော့မကြတကြပြောသွားသည်သည်ခြေတလုံးနဲ့တော့ထူပြီးမလင်းပါဘူးကိုလူရအင်းရွယ်ရုံကိုရောက်တော့ရုံတကားမဖွင့်သေးပြီထိုစဉ်ရုံလူလင်လေးမောင်ဝေလာရောက်လာသည်အမဒီနေ့စောလာကြည်လားနင်ကရောနောက်ကျလိုက်တာကိုနိုင်ရောင်ထိုးနေပြီအေးဗျာအမင်းနေမကောင်းလို့စီးရလိုက်ပို့ရတာနဲ့ငါကတော့အင်းကဆော့ဆော့ထွက်လာတာလမ်းမှာကားပြတ်တာနဲ့ကားပြောင်းစီးမလို့ဆင်းလာရတာအတိကားနဲ့တွေ့တော့ရုံးလက်မဲ့ကြုံတာနဲ့အမေအိမ်တော်မွေဖြစ်တော့ပဲရုံးကိုပဲဆော့ဆော့လာခဲ့လိုက်တာအင်းရွေကကျန်းတွင်ခြားထားသောချင်းချင်းနောင်ကိုကင်ကရုံးခန်းထဲဝင်ခဲ့သည်ကြွိကြွိနဲ့မြည်တမ်းကြတော့အပေါ်ဘက်ကိုမော်ကြည့်မိသည်ငွေရောင်ပြောက်ကဘာရောက်မှန်းမသိဖြစ်နေတော့ပန်ကားကြီးများကညင်းညင်းညွညွနဲ့လဲပန်နေသည်ဟောကြည့်ဦးစိုးမောင်ကတော့လုတ်ပါပြီဗျာမောင်လာဝေကစိတ်ပြက်လက်ပြက်ပြောရင်ပတင်းပေါင်များကိုလိုက်ဖွင့်သည်မနေ့တုန်းကဦးလေးစွန်မောင်ရဲ့ဦးလေးထွန်းဟန်ရဲ့နောက်ဆုံးကြံခဲ့တာဗျရုံးစင်တော့စစ်တူရင်စစ်ပွဲထိုးလာအောင်မယ်ဆိုပြီးမထကြသေးဘူးကျွန်တော်ကိုပြန်နှင်းအခန်းကားကြီးသူတို့ပြိမ့်မယ်ဆိုပြီးတော့အေးသူတို့ကတကားပြိမ့်မယ်သာပြောတာပန်ကားပြိမ့်မယ်လို့ပြောတာမှမဟုတ်ပေအင်းရွေသည်ပန်ကားနှလုံးတညတာလုံးလဲပတ်ပြီးနေရသောလျှက်စင်မီတာများရဲ့တံပိုးကိုစိတ်တွက်နှင်းတွက်ကြည့်ရင်နှမျောသွားသည်ဆောလာကြီးလားဒေါခင်ရင်တွင်စံပြအလုပ်သားစုယူတော့မလို့ထင်နေ
因为要比么扎根，各种很要拉的。电视迷将过这草场内来盘的，飘飘飘飘的林拉多迷要奥顿，见妈妈阿空瑞蹦扎拉听你的。屋里头个嘞，关心瑞啥病，是外婆妈阿空瑞蹦扎要保病。毛拉维个，每夜的表演特别细碎个沙丁比来劲的。帮我们的阿邦哥，我讲苏芒啊，阿平妈个阿别来盘的路边的呀啦。关心我空啥米啦，打啥米啦，啷么地不？郭忠汉啊，这黑黑的眼里里的，半个奥顿太尼多一瑞啊，阿姆皮的路是外婆妈站在的上我靠出改变一看里的。先下先关心我啥啦？阿打啥啥，阿空啥啥，啥子那啥？他妹妹半个里头被多不搞那不？好别，哎啦苏芒别，这哪个的卡被打，滴路米被打，好拉比嘿郭苏芒。看呀，半家被么多少？郭素芒问拉比，得意一年考题过是外婆查人，花个呢等来的。好大呗，得你们查没来不？郭素芒啊，半家奥拉台的，毛拉维个阿麦苗个种啊，阿麦真呢天意，每夜的夜两表的。半家那龙真伢龙来你的，屋里呀那苗子伢子，没阿爸那苗你伢嘞，没大个瑞宝。哦妈，棉被也扎你了呗，棉被用啊被你了后面，用啊被呢，你没有拿被暴露。快讲哩，棉帐棉面也肯别露。毛拉维个，十个里不多的，爸妈什么表白，这面是十来的。半家里那龙真伢来了面，爱的我没讲那哟，七千没千多多嘛，扎你了呗。老么你在呢，明着在呢，本来也没表。赵云瑞个，没扎钱啊，上你来的。所有这个是的，难得这里呢是没皮，在这问题呢没灵，免得在天呢本来也没皮吧的，多多难这个里面，俺们皮苏米多卡是皮拉的，一样来来许多在问个里面苏米多卡，对对那啥拉多，俺另样站得老多连拉的，托你多说，这多免这个里面苏米灵，俺表姐拉多本来也变的嘞，家内老爸的。因为在兰里个比手麻痹，母婴一大都是阿妈没生那啊，干的话就来接触点西巴的，拿到大身边才转阿龙过来就被接触点西巴的先。你妈啥意思啊？这面耶，我出讲面个，点啥被大妈撇路？这马瑞也在那里个 ，subscribe 喽，比楼梯靠拢那个，你大微博，你大也看，班长阿爸也行。